Sagain dan tazemu ne se na yama, sitaga type wepchetamu mashibe, chafaitane, ponje takagelu at the nane, you cling it u apawi, pidu nga u te songe abare. January la lia ne, nile, nanai, minenga se wunchenga. Tazemu ne se na jago, sitaga chafaitane, deca takagedaba. Tipusama, eddie jamani tine at the nane, ma on tenya al, at the nasa tome ewe, domi pui, at the lisa conane ewe, mamu e. အသက်29ခုနှစ်အရွယ်မဆင်ရွယ်ထွန်းနဲ့အသက်23ခုနှစ်အရွယ်မနိုင်ထွန်းတို့တိစုံခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒါပြင်အသက်6နှစ်နဲ့ဆင်းရွယ်ကလေး2ဦးအသက်29ခုနှစ်နဲ့ကနေအသက်80အတွင်းအမျိုးသမီး5ဦးလည်းထိခိုက်ဒဏ်ရာတွေရရှိခဲ့ပါတယ်။အဲ့ဒီဒဏ်ရာရသူတွေထဲက2ဦးကတော့စိုးရိမ်ရတဲ့အခြေအနေရှိတယ်လို့ဒေသခံတွေပြောပါတယ်။ဂျက်ဖိုက်တာနဲ့ဘုံနှလုံးကျဲသွားတာတိုက်ပွ
ကျောင်းဆောင်နှစ်ဆောင်ပုံကြီးကျောင်းကစတင်ကျောင်းတတိုင်းတွေလည်းပျက်စီးခဲ့ပြီးနွမ်းနှကောင်နဲ့ဝမ်ငါးကောင်လည်းတည်ဆုံခဲ့ရတယ်လို့သိရပါတယ်ရှင်။ နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆက်လက်နဲ့ပစ္စည်းကျွင်းကြံတွေကအနည်းရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုဆက်လက်နဲ့ပစ္စည်းတွေကိုကင်တွယ်တာ၊နေရာရွှေ့တာ၊ထိုးစွာတာ၊အရာဝတ္ထုတစ်ခုခုနဲ့ပစ်ပောက်တာတွေမလုပ်ပါနဲ့။အမှတ်အသားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတာဝန်ရှိ